Yangon Investment Forum 2018 Yangon Investment Forum 2018ကို Yangon မြို့ရှိ Novotel Hotel မှာဒီကနေ့ကျင်းပခဲ့ပြီးမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနဝန်ကြီးဦးကျော်ဝင်းကမောင်းထုတ်ကရင်းနှီးမြှုပ်နှံမှုဖိုရမ်ကိုဖွင့်လှစ်ပေးပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းရင်းနှီးမြှုပ်နှံမှုများလွယ်ကူချောမွေ့စွာဆောင်ရွက်နိုင်ဖို့အတွက်လာရောက်ရင်းနှီးမြှုပ်နှံသူများအားလုံးရဲ့စီးပွားရေးလုပ်ငန်းများကိုအဖက်ဖက်ကကူညီသွားဖို့အတွက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဦးကျော်ဝင်းကလည်းမြန်မာနိုင်ငံရဲ့အဓိကလိုအပ်ချက်ဖြစ်တဲ့အခြေခံအဆောက်အအုံနဲ့ပတ်သက်ပြီးဆောင်ရွက်သွားမှာဖြစ်ကြောင်းရန်ကုန်မြို့ဟာရေချောင်းလည်းရှိပြီးအချက်အခြာကျတဲ့နေရာတစ်ခုကိုပိုင်ဆိုင်ထားပါကြောင်းပြည်ရင်းပြည်ပမခွဲခြားပဲညီညွတ်မျှတစွာဆောင်ရွက်ဖို့မျှော်လင့်မှာကြောင်းပြောကြားပါတယ်။ရင်းနှီးမြှုပ်နှံမှုတွေကိုဆောင်ရွက်ကြမဲ့ကုမ္ပဏီတွေအသင်းအဖွဲ့တွေအားလုံးအတွက်ရလဒ်ကောင်းတွေရမယ်လို့ယူဆကြောင်းဆွေးနွေးပွဲကနေရန်ကုန်မြို့မှာဘာတွေရင်းနှီးတင်ပြီးဘယ်အခြေအနေတွေဟာစီးပွားရေးလုပ်ငန်းအတွက်အခွင့်အလမ်းကောင်းတွေရှိတယ်ဆိုတာကိုဆွေးနွေးပွဲကနေလေ့လာစရာစဉ်းစားစရာများစွာပေးနိုင်မဲ့ဖိုရမ်ကြီးတစ်ခုဖြစ်တယ်လို့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားခဲ့တယ်လို့လည်းသိရပါတယ်ရှင်။